Hello ချစ်ဘောတို့အားလုံးမင်္ဂလာပါဒါနောက်ကျွန်တော်တို့19ရက်6လ2024ပေါ့နော်တရက်တာအတွက်ဒါကျွန်တော်တို့ပတ်သီးရောဝန်ချင်းလေးဖြစ်တယ်ပေါ့နော်โอเคပါနေ့စဉ်လည်းအောင်းနေပေါ့နော်တင်တိုင်းအောင်းနေဒါကျွန်တော်ပတ်သီးရောဝန်ချင်းလေးဖြစ်ပါတယ်โอเคပါဆိုတော့ဒီနေ့မှတော့ကျွန်တော်ချစ်ဘောတို့ကိုကျွန်တော်ဒီဘောလေးအာရစီယာမူစုပေါ့၅ဆိုင်ပေါ့နော်၅ဆိုင်တီတီပြပြီးမှဖြစ်ပါတယ်โอเคပါဆိုတော့ချစ်ဘောအနေနဲ့မူလေးကိုပြီးဆုံးလို့ကြည့်နေချင်ပါတယ်ပေါ့နော်โอเคဆိုတော့ကျွန်တော်စလိုက်မယ်ဗျာပထမဆုံးကျွန်တော်တို့တစ်ဆိုင်ကောင်ကျွန်တော်ဒီလိုလေးရှိပါမယ်2 4 2ဒီ3လုံးပေါင်းချင်းနံပါတ်10ပေါ့ဗျာเนาะโอเคပါ2 4ပေါင်းချင်း6 6နှစ်ပေါင်းချင်း10โอเค10ရဲ့ပါဝါက3 83ဆိုတဲ့ဒါကျွန်တော်တို့တရက်တာဘက်တီရိုဝန်ချင်းကကျွန်တော်နောက်တရက်မနက်ခင်းမှာ3နှစ်ဆိုတော့3တလုံးဆွဲသွားတယ်เนาะโอเคပါဒီမှာလည်းကျွန်တော်တို့က2 2 2ဒီ3လုံးပေါင်းချင်းနံပါတ်6ရတယ်ဗျာ2ပေါင်း4 4နှစ်ပေါင်း6โอเคပါ6ရဲ့ပါဝါက1 6 1ဆိုတဲ့တရက်တာဘက်တီရိုဝန်ချင်းကကျွန်တော်နောက်တရက်တနေခွန်ရဲ့မနက်ခင်းမှာ6 9ဆိုတော့6တလုံးဆွဲသွားရင်ဖြစ်ပါတယ်โอเคပါဒီမှာလည်းကျွန်တော်တို့က6 9 9ဒီ3လုံးပေါင်းချင်းနံပါတ်2ရတယ်ဗျာโอเคပါ2ရဲ့ပါဝါက9 2 9ဆိုတဲ့တရက်တာဘက်တီရိုဝန်ချင်းကျွန်တော်နောက်တရက်တနေခွန်ရဲ့မနက်ခင်းမှာ6 1ဆိုတော့2တလုံးဆွဲသွားရင်ဖြစ်ပါတယ်โอเคအဲ့ဒါဆက်ပြီးတော့ပြီးမယ်ဟေးဆိုရင်ဒီမှာကျွန်တော်တို့ကပြီးခဲ့တဲ့ formula တိုင်းပါပဲ9 2 8ဒီ3လုံးပေါင်းကျွန်တော်တို့နံပါတ် 5 ပေါ့နော်5ရဲ့ပါဝါက3ည5 3ည5 3ညဆိုတဲ့တရက်တာဘက်တီရိုဝန်ချင်းကျွန်တော်တို့ကနေပေါ့နော်19ရဲ့6လ2024မှာတော်တော်လေးမှဒါကောင်းမွန်တဲ့ formula ဖြစ်တယ်ပေါ့နော်โอเคပါကျွန်တော်တို့ဒုတိယ site ကိုသွားလိုက်မယ်နော်ဒုတိယ site ကကျွန်တော်ဒီလိုရှိပါမယ်ဗျာ306ဒီ3လုံးပေါင်းရင်ကျွန်တော်တို့နံပါတ်6โอเค6ရဲ့ပါဝါ1 6 1ဆိုတဲ့ဘက်တီရိုဝန်ချင်းကကျွန်တော်နောက်တရက်တနေ့ကိုညနေခင်းမှာတက်ဆဲဆိုတော့ဒီ3လုံးဆွဲသွားရင်ဖြစ်ပါတယ်ဗောနော်โอเคဒီမှာလည်းကျွန်တော်တို့က3 2 1ဒီ3လုံးပေါင်းရင်ကျွန်တော်တို့နံပါတ်6โอเค6ရဲ့ပါဝါ1 6 1ဆိုတဲ့ဘက်တီရိုဝန်ချင်းကကျွန်တော်နောက်တရက်တနေ့ကိုမနက်ခင်းမှာ6 9ဆိုတော့6တလုံးဆွဲသွားရင်ဖြစ်ပါတယ်โอเคဒီမှာလည်းကျွန်တော်တို့က6 3 3ညဒီ3လုံးပေါင်းရင်ကျွန်တော်နံပါတ်9ဗောနော်ကိုရေးပါဝါက၄၉၄ဆိုတဲ့တရတာပတ်တိယဝန်ချင်းကကျွန်တော်နောက်တရက်တနေ့ကုန်ရဲ့ညနေခင်းမှာ၆၄ဆိုတော့၄တလုံးဆွဲသွားရင်ဖြစ်ပါတယ်။ Okay ဒီမှာလည်းကျွန်တော်တို့က6 3 6ဒီတလုံးပိုင်းကြီးကျွန်တော်နံပါတ်5ပေါ့နော်။5ရဲ့ပါဝါ3ည5 3ညဆိုတဲ့တရတာပတ်တိယဝန်ချင်းကကျွန်တော်တို့19ရဲ့6လ2024မှာတော်တော်လေးဥမာကောင်းတဲ့ formula ဖြစ်တယ်ပေါ့နော်။ Okay ဆိုတော့ကျွန်တော်တတိယ site ကိုဆက်လက်ပြီးသွားမယ်နော်။တတိယ site ကကျွန်တော်ဒီလိုလေးရှိမယ်ဗျာ။6 9နေဒီသလုံးပေါင်းခြင်းပေါ့နော်โอเคပါ6ခုပေါင်းတော့3နှစ်ပေါင်းခြင်း5ပေါ့နော်โอเค5ရဲ့ပါဝါက3ည5 3ညဆိုတဲ့တရတာဘက်တီရိုပိုင်းခြင်းကကျွန်တော်နောက်တစ်ရက်ဒီနေ့ကိုညနေခင်းမှာတက်ဆဲဆိုတော့3ညတလုံးဆွဲသွားရင်ဖြစ်ပါတယ်โอเคဒီမှာလည်းကျွန်တော်တို့က10 2 0ဒီသလုံးပေါင်းကျွန်တော်နံပါတ်3ညပေါ့နော်3ညရဲ့ပါဝါက5 3ည5ဆိုတဲ့တရတာဘက်တီရိုပိုင်းခြင်းကကျွန်တော်တို့နောက်တစ်ရက်ဒီနေ့ကိုညနေခင်းမှာ3ညဘူးဆိုတော့ဒီ3ညကထိပ်ပေါ့အပိတ်ကိုတလုံးတည်းဥမှာအပူအနေနဲ့ဆွဲသွားတယ်ပေါ့နော်โอเคဒီမှာကျွန်တော်တို့က3ည3 8ဒီ3လုံးပေါင်းကျွန်တော်နံပါတ်1ပေါ့နော်โอเค1ရဲ့ပါဝါ6 1 6ဆိုတဲ့တရတာဘက်တီရိုဝန်ချင်းကကျွန်တော်တို့နောက်တစ်ရက်ဒီနေ့ကုန်ရဲ့မနက်ခင်းရောညနေခင်းရောဒီ6တလုံးကနှစ်ချိန်လုံးဆွဲသွားတယ်ပေါ့နော်โอเคအဲ့ဒါဆက်ပြီးတော့ပြင်မယ်ဟေးဆိုလို့ရှိရင်6 3 1ဒီ3လုံးပေါင်းကျွန်တော်နံပါတ်3ညပေါ့နော်3ညရဲ့ပါဝါက5 3ည5ဆိုတဲ့တရတာဘက်တီရိုဝန်ချင်းကကျွန်တော်19ရဲ့6လ2024မှာတော်တော်လေးဥမာကောင်းတဲ့ formula ဖြစ်တယ်ပေါ့နော်โอเคပါကျွန်တော်တို့ဒီ၄ဆိုင်မြောက်ကိုဆက်လက်ပြီးတော့သွားလိုက်မယ်နော်၄ဆိုင်မြောက်ကတော့ကျွန်တော်ဒီလိုလေးရှိမယ်ဗျာဒီဆိုင်မြောက်ကကျွန်တော်တို့ဒီမှာပေါ့နော်3ည2 4เนาะဒီ3လုံးပေါင်းရင်ကျွန်တော်တို့နံပါတ်6ပေါ့နော်โอเค6ရဲ့ပါဝါက1 6 1ဆိုတဲ့ဘက်တီရိုဝန်ချင်းကကျွန်တော်နောက်တစ်ရက်တနေ့ကိုညနေခင်းမှာတက်ဆဲဆိုတော့ဒီတလုံးဆွဲသွားတယ်ပေါ့နော်โอเคပါဒီမှာလည်းကျွန်တော်တို့က6 2 2ဒီ3လုံးပေါင်းရင်ကျွန်တော်တို့နံပါတ်3ညပေါ့နော်6နှစ်ပေါင်းရင်ရှင်းရှင်းနှစ်ပေါင်းရင်3ည3ညရဲ့ပါဝါက5 3ည5ဆိုတဲ့တရတာဘက်တီရိုဝန်ချင်းကကျွန်တော်နောက်တစ်ရက်တနေ့ကိုညနေခင်းမှာ3ညဖို့ဆိုတော့ okay ဒီ3ညတစ်လုံးကထရရပေရတစ်လုံးတည်းဥမှာအပူအနေနဲ့ဆွဲသွားတယ်ပေါ့နော် okay ပါဒီမှာလည်းကျွန်တော်တို့က1 0 9ပေါ့နော်ဒီ3လုံးပေါင်းကျွန်တော်နံပါတ်0 okay 0ပါဝါ1 0နှစ်ဆိုတဲ့တရတာဘက်တီရိုဝန်ချင်းကကျွန်တော်နောက်တစ်ရက်တနေ့ကိုမနက်ခင်းမှာ6နှစ်ဆိုတော့2တလုံးဆွဲသွားတယ်ပေါ့နော် okay 8တန်းဆက်ပြီးတော့ပြင်မယ် history ဒီမှာကျွန်တော်တို့က3ည8နှစ်ဒီသလုံးပေါင်းချင်းနံပါတ်3ညဗျ3ညရဲ့ပါဝါ5 3ည5ဆိုတဲ့ data ဘက်တီရိုဝန်ချင်းကကျွန်တော်19ရဲ့6လ2024မှာတော်တော်လေးဥမှာခေါင်းနေပါတော့ okay ပါနောက်ဆုံး site ဗျာเนาะနောက်ဆုံး site ကျွန်တော်တို့နောက်ဆုံး site မှာတော်တော်လေးဥမှာခေါင်းနေပါတော့ဆိုတော့စုပေါင်း5 site လေးဖြစ်ရစီတော့ကျွန်တော်ရဲ့ချစ်ဖို့လို့စိတ်တိုင်းကြမယ်လို့ညွှန်လင်းပါတယ်ဗောနော် okay ပါတော့နောက်ဆုံး site ကတော့ကျွန်တော်ဒီလိုလေးရှိမယ်ဗျာနှလုံးပေါင်းရင်ခွာပါတော့ရှစ်လေးဒီနှလုံးပေါင်းရင်ကျွန်တော်တို့
နေပေါ်နော်နေရပါပါကောနေခေါ်ဆိုတဲ့ဒါပတ်တိဝိုင်းကကျွန်တော်နောက်တည့်ဒီနေ့ခွင့်ရဲ့မနက်ခင်းမှာ3နှစ်ဆိုတော့နှစ်တလုံးဆိုတာရင်ဖြစ်တယ်ပေါ့နော်โอเคပါဒီမှာကျွန်တော်တို့က63ညဒီနှလုံးပေါင်းရဲ့နံပါတ်6ကိုရဲ့ပါဝါက4ကို4ဆိုတဲ့ဒါပတ်တိဝိုင်းကကျွန်တော်နောက်တည့်ဒီနေ့ခွင့်ရဲ့မနက်ခင်းမှာ69ဆိုတော့6တလုံးဆိုတာရင်ဖြစ်တယ်ပေါ့နော်โอเคဒီမှာလဲကျွန်တော်တို့က64ဒီနှလုံးပေါင်းရဲ့ကျွန်တော်တို့sorry ပါချစ်ပေါ့နော်ဒီမှာကျွန်တော်ဒီမှာဖုန်းတွေကလာနေရပေါ့နော် silent တော့ဖုန်းတွေကလာနေဖုန်းကိုကြည့်နေတာလေတပင်ကြော်ရတယ်ပေါ့နော် sorry ပါဗျာနော် okay ဗျာဒါလေးတစ်ချက်နည်းနည်းလေးမှားပါတယ်ပေါ့နော်ဒီမှာကကျွန်တော်တို့ဒီ9ညပေါ့နော်9ညဒီနှလုံးပေါင်းချင်းကျွန်တော်တို့9ပေါ့နော်ကျွန်တော်ဒီမှာရေးလိုက်မယ်နော်9ရဲ့ power က3ည9ညဆိုတဲ့ data ပတ်တိဝိုင်းချင်းကကျွန်တော်တို့ဒီနောက်တည့်ရဲ့ဒီနေ့ခွန်ရဲ့ဒီညနေခင်းမှာ3ညဘူးဆိုတော့ okay ဒီ3ညလုံးကထေရောပေရောပူနေနဲ့ဆွဲသွားတာပေါ့နော် okay ပါဒီမှာကျွန်တော်တို့က9ညလုံးပေါင်း9ရဲ့ power က4 6လေးဆိုတဲ့ data ပတ်တိဝိုင်းချင်းကကျွန်တော်နောက်တည့်ရဲ့ဒီနေ့ခွန်ညနေခင်းမှာ6လေးဆိုတော့4လုံးဆွဲသွားတာပေါ့နော် okay အဲ့တန်ဆက်ပြောပြီးမဟိဆိုလို့ရင်6လေးလုံးပေါင်း3ည3ညရဲ့ power က9 3ည5ဆိုတဲ့ data ပတ်တိဝိုင်းချင်းကတော်တော်လေးဥမာတန်တန်လေးကောင်းတဲ့ချစ်ပေါ်တော့အဲ့ဒါဆိုတော့ကျွန်တော်ရဲ့ချစ်ပေါ်တွေကစပယ်ရှယ်ညာရှိလို့အသုံးပြုမယ်ဆိုရင်လောကအဆင်ပြေတယ်ပေါ့နော်โอเคပါတည့်ရဲ့အတိုင်းပါပဲဒါကျွန်တော်တို့ဒီမူတွေကကျွန်တော်တင်လာတာကြားပြီပေါ့နော်โอเคပါစေချင်းတင်လို့ဒါကျွန်တော်တစ်ချိန်ပဲလွဲနိုင်တဲ့မူတွေဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်လေးတေချာလေးဥမာရှာပြထားတယ်ပေါ့နော်အေးလေပြတ်ပါတယ်โอเคပါဒါကျွန်တော်ချစ်ပေါ်လည်းတေချာလေးအသုံးပြုပေါ့နော်โอเคဒီကျွန်တော်ဒီမှာရေးပြလိုက်မယ်နော်တေချာလေးကျွန်တော်တို့19ရဲ့6လ2024ပေါ့နော်ဒါကျွန်တော်တနေတာဖြစ်ပါတယ်တနေတာပတိယဝန်ချင်းเนาะပတိအနေနဲ့အသုံးပြုခြင်းလည်းရသလိုဝန်ချင်းအနေနဲ့အသုံးပြုခြင်းလည်းရပါတယ်ဗျာเนาะပတိယဝန်ချင်းဖြစ်ပါတယ်ဝန်ချင်းကเนาะပတိယဝန်ချင်းကเนาะကျွန်တော်တို့ဗာလဲဆိုတော့39ပေါ့เนาะโอเคပါအားလုံးပဲကျွန်တော်ချစ်ပါကျွန်တော်တို့19ရက်6လ2024တရက်တာကျွန်တော်တင်ပြလိုက်တယ်39ဆိုတဲ့အဲပတိဝါချင်းနဲ့အားလုံးစီမီကံကောင်းပါစေပေါ့နော်โอเคပါအားလုံးပဲပါပါပါခင်ဗျာ